င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်း3မှာကနဦးအချက်လက်တွေရကြက်ဖို့ပါတီက89ရာခိုင်နှုန်းကျော်အနိုင်ရရှိထားပါတယ်အခောက်ရွှေဈေးတစ်ကြက်သားကို106သိန်းထိရောက်ရှိသွားပြီးအဖမ်းဆီးကြောက်ကရွှေဆိုင်အချို့ကပိတ်ထားကရွှေကုန်းတဲ့အချို့မှာတော့အလုတ်ယာယီရနာထားပါတယ်ယူကရိန်းအမေရိကန်လုံခြုံရေးသဘောတူညီချက်လက်မှတ်ရေးထိုးဖို့အတွက်100ရာခိုင်နှုန်းအဆင့်သင့်ဖြစ်နေပြီလို့ယူကရိန်းသမ္မတကပြောတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်း3မှာကနဦးအချက်လက်တွေအရကျန်းဖို့ပါတီက89ရာခိုင်နှုန်းကျော်အနိုင်ရရှိထားတယ်လို့ကြန့်ခိုင်ရေးပါတီသတင်းမြစ်ကရန်ကုန်ခေတ်ကိုပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ25ရက်နေ့ကစစ်တပ်ကရွေးကောက်ပွဲနောက်ဆုံးအဆင့်အဖြစ်63မြို့နယ်မှာရွေးကောက်ပွဲကိုကျင်းပခဲ့တာဖြစ်ပြီးအဲ့ဒီအထက်ကကျန်းဖို့ပါတီက49နေရာကိုနိုင်ရရှိထားတယ်လို့လည်းကနဦးသတင်းချက်လက်တွေသိရှိရတယ်လို့ကျန်းဖို့ရဲ့သတင်းမြစ်ကပြပါတယ်ရန်ကုန်တိုင်းကမြို့နယ်18မြို့နယ်မန္တလေးတိုင်းကမြို့နယ်10မြို့နယ်အပါအဝင်ပဲခူးစကိုင်းတနင်္သာရီနဲ့အေရီတိုင်းတို့မှာအနိုင်ရရှိထားတယ်လို့ကနဦးသတင်းချက်လက်တွေသိရှိထားပြီးလက်တလောတစ်ချက်မှုတွေအရရွေးကောက်ပွဲအပိုင်း3မှာ89ရာခိုင်နှုန်းအနိုင်ရရှိထားပြီးအနိုင်ရရှိထားတဲ့မဲဆန္ဒနယ်တွေတိုးလာနိုင်တယ်လို့လည်းသိရပါတယ်ရွေးကောက်ပွဲအပိုင်း1နဲ့အပိုင်း2တို့မှာလည်းကြန့်ခိုင်ရေးပါတီက80ရာခိုင်နှုန်းကျော်အနိုင်ရရှိထားရမှာအခုရွေးကောက်ပွဲအပိုင်း3မှာပါ85ရာခိုင်နှုန်းတော်အနိုင်ရရှိထားတာကြောင့်တပါတီတဲ့အစိုးရဖွဲ့နိုင်တဲ့လွှတ်တော်ကိုယ်စားလှယ်အရေးအတွက်ရရှိသွားပြီဖြစ်တယ်လို့လည်းကြန့်ခိုင်ရေးသတင်းမြစ်ကပြပါရယ်အကြမ်းဖက်စစ်တပ်ရဲ့ပြောရေးဆိုခွင့်ရှိသူဇော်မင်းထွန်းကတော့လာမယ့်မက်လာမှာလွှတ်တော်ခေါ်ယူကအစိုးရအဖွဲ့အသစ်ကိုဖွဲ့စည်းကအာဏာလွှဲပြောင်းသွားမယ်လို့လည်းထုတ်ဖော်ပြောဆိုထားပါတယ်ရှင်ဆက်လက်ပြီးတော့ပြည်တွင်းစီးပွားရေးဈေးကွက်မှာ16ပဲရဲ့အခောက်ရွှေဈေးဟာတစ်ကြက်သားကို106သိန်းထိရောက်ရှိသွားပြီးအဖမ်းဆီးကိုကြောက်တာကြောင့်ရွှေဆိုင်အချို့ကပိတ်ထားသလိုရွှေကုန်းတဲ့အချို့မှာလည်းအလုတ်ရနာထားတယ်လို့ရန်ကုန်အခြေစိုက်ရွှေကုန်းတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ကမ္ဘာရွှေဈေးထိုးတက်နေမှုကြောင့်မြန်မာရွှေဈေးမှာလည်းလိုက်ပါမြင့်တက်နေတာဖြစ်ပြီးလက်တလုံးမှာတော့ကမ္ဘာရွှေဈေးမှာတအောင်စကိုအမေရိကန်ဒေါ်လာ9000ကျော်သွားတာဖြစ်ပြီးဒေါ်လာ9089.62ဒေါ်လာရှိနေတာလည်းဖြစ်ပါတယ်။ကမ္ဘာရွှေဈေးမြင့်တက်လာတဲ့အတွက်ကြောင့်မြန်မာရွှေဈေးပါလိုက်ပါမြင့်တက်လာပေမဲ့လည်းစစ်တပ်ရဲ့ဖမ်းဆီးစစ်ဆေးခံရမှာကိုကြောက်လန့်ကရွှေဆိုင်အချို့နဲ့ရွှေကုန်းတွေဟာအလုတ်ယာရနာထားတယ်လို့လည်းသိရှိရပါတယ်။လက်ရှိကမ္ဘာရွှေဈေးတက်တာဟာနိုင်ငံတကာမှာအမေရိကန်ပေါ်ယုံကြည်မှုကျလာပြီးအမေရိကန်ဘွန်းတွေထုတ်ရောင်းကရွှေဝယ်ကြတာကြောင့်ဈေးတက်လာတာဖြစ်တဲ့အပြင်အမေရိကန်ကအီရန်ကိုတိုက်မယ်တကယ်လုပ်နေတာကလည်းကမ္ဘာဈေးကွက်မှာရွှေကိုသာအားထားပြီးနေတဲ့အတွက်ကြောင့်ရွှေဈေးဟာတက်တာဖြစ်တယ်လို့လည်းရန်ကုန်အခြေစိုက်ရွှေကုန်းသည်ကြီးတဦးကရှင်းပြပါတယ်။ဒီလောမှာတော့အမေရိကန်ဒေါ်လာဈေးမှာလည်းအမေရိကန်ဒေါ်လာကိုငွေကျပ်4030ကျပ်ဝန်းကျင်မှာဈေးပေါက်နေတာဖြစ်ပြီးဒေါ်လာဝယ်ရောင်းအများစုမှာလည်းအဖမ်းဆီးတွေကိုကြောက်တာကြောင့်အလုတ်တွေရပ်နားနေကြတယ်လို့လည်းဒေါ်လာဝယ်ရောင်းသမားတဦးကရှင်းပြပါတယ်။အကြမ်းဖက်စစ်တပ်ဟာ2021ခုနှစ်စစ်တပ်အာဏာသိမ်းပြီးရဲ့နောက်မှာရွှေဈေးတက်ရင်ရွှေကုန်းတွေနဲ့ရွှေဆိုင်တွေကိုဖမ်းဆီးတာဒေါ်လာဈေးတက်ရင်ဒေါ်လာဝယ်ရောင်းတွေကိုလိုက်လံဖမ်းဆီးတာတွေကိုမကြာခဏဆိုလိုလှုပ်ဆောင်လေးရှိတယ်လို့လည်းရွှေနဲ့ဒေါ်လာကုန်တဲ့အတိုင်းဝိုင်းကပြောဆိုကြပါရရှင်ဒီတစ်ခါမှာတော့ရန်ကုန်မန္တလေးအမြန်လမ်းဟောင်းမှာကင်းပုံဝတ်နေတဲ့အကြမ်းဖက်စစ်တပ်က drone နဲ့ဘုံကျဲတိုက်ခိုက်တာဖြစ်ပွားခဲ့ပြီးအုတ်တွင်းမြို့နယ်ကညောင်ခြေတောက်ရဲစခန်းမှာလည်းဘုံပေါက်ကွဲခဲ့တယ်လို့ဒေတာတော်လန်းသတင်းမြေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဇန်နဝါရီလ24ရက်နေ့မနက်9:00နာရီလောက်မှာရန်ကုန်မန္တလေးလမ်းဟောင်းဘေးမှာကင်းပုံဝတ်နေတဲ့အကြမ်းဖက်စစ်သားတွေကိုတော်လန်းတပ်ဖွဲ့တွေက drone နဲ့ဘုံလေးလုံးကိုကျဲချတိုက်ခိုက်ခဲ့လို့လည်းသိရပါတယ်။ဒါအပြင်ဇန်နဝါရီလ25ရက်နေ့မနက်8:00နာရီလောက်မှာလည်းအုတ်တွင်းမြို့နယ်ညောင်ခြေတောက်ရဲစခန်းအနောက်ဘက်ခြံစည်းရိုးအနီးမှာလည်းဘုံတလုံးပေါက်ကွဲခဲ့ပြီးအဲ့ဒီတိုက်ခိုက်မှုတွေအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုအခြေအနေကိုတော့
အတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့လည်းသိရပါတယ်။အုတ်တွင်းမြို့နယ်တွင်တင်းကုတ်တန်ကျေးရွာအုပ်စုမှာလည်းမဲမပေးရတဲ့ကျေးရွာတွေမှာပါဝင်ပြီးတိုက်ပွဲတွေဖြစ်ပွားလာတာကိုပြည်သူတွေကစိုးရိမ်နေကြတယ်လို့လည်းသိရပါတယ်။တော်လှန်ရေးတပ်ဖွဲ့တွေကတော့ရန်ကုန်မန္တလေးအမြန်လမ်းဟောင်းကိုအသုံးပြုနေတဲ့ပြည်သူတွေအနေနဲ့လမ်းပိုင်းအခြေအနေကိုသတိပြုသွားလာနေထိုင်ကြဖို့သတိပေးပြောဆိုထားပါတယ်ရှင်။ကချင်ပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဖားကန့်မြို့မှာအတူရောင်ရွေးကောက်ပွဲပြုလုပ်နေစဉ်မှာအပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ပြီးပြည်သူ9ဦးဟာဒဏ်ရာရှိကရွေးကောက်ပွဲမှာလည်းပြက်ပြက်သွားတယ်လို့ဖားကန့်သတင်းမြေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ဇန်နဝါရီလ25ရက်နေ့ကဖားကန့်မြို့မှာအကြမ်းဖက်စစ်ကော်မရှင်တပ်ကအတူရောင်ရွေးကောက်ပွဲမဲယုံတွေကိုစစ်တပ်တပ်ဆွဲထားရာနေရာတွေဖြစ်တဲ့ဖားကန့်တပ်မကုန်းရခိုင်ကုန်းဖားကန့်မြို့မှာရဲစခန်းအထကကျောင်းစတဲ့နေရာတွေမှာစီစဉ်ခဲ့ပေမဲ့လည်းတော်လိုင်းပူပေါင်းတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားခဲ့လို့လည်းသိရပါတယ်။ဖားကန့်မြို့ပေါ်မှာရွေးကောက်ပွဲမကျင်းပဖြစ်ခဲ့ပေမဲ့လည်းစစ်တပ်ကသူတို့ထိန်းချုပ်ထားတဲ့မြို့ပေါ်ရက်ွက်အချို့မှာတော့ဟန်ပြသဘောမျိုးမဲထဲခိုင်းကဓာတ်ပုံရိုက်ယူခဲ့တယ်လို့လည်းဖားကန့်သတင်းမြေကရန်ကုန်ခေတ်သစ်ကိုပြောပါရယ်။အဲဒီလိုအပြန်အလှန်ပစ်ခတ်တိုက်ပွဲအတွင်းမှာစစ်ကော်မရှင်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးဟာကြားရောက်ပောက်ကွဲသွားခဲ့မှုကြောင့်ဖားကန့်မြို့အနီးပတ်ဝန်းကျင်ကဆိုင်းတောင်ကျေးရွာရက်ွက်3မှာပြည်သူ2တောင်ပြူရွာမှာပြည်သူ2ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဒါအပြင်ဖားကန့်မြို့တွင်းကမဲယုံတရုံအနီးမှာလည်းလက်နက်ကြီးဟာကြားရောက်ပောက်ကွဲမှုဖြစ်ပွားခဲ့ပြီးပြည်သူ9ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။ဒါအပြင်ဇန်နဝါရီလ23ရက်နေ့ညပိုင်းကနေစတင်ကအကြမ်းဖက်စစ်ကော်မရှင်ကဖားကန့်မြို့အဝင်ထွက်ကိုပန်းတင်တရားကနေပိတ်ချလိုက်သလိုဖားကန့်မြို့၄ရက်ကွက်ကိုလည်းအပိုင်း2ပိုင်းဖြစ်သွားစေဖို့အတွက်ဖားကန့်မြို့တွင်းကကြောက်စိမ့်တောင်တရားကိုလည်းပိတ်ချလိုက်တယ်လို့လည်းသိရပါတယ်။အဲဒီလိုပိတ်ဆို့ခံရတဲ့ဖားကန့်မြို့ပေါ်ရက်ကွက်တွေဖြစ်တဲ့မော်ဝမ်းရက်ကွက်ငှက်ပြောတော်ရက်ကွက်အင်းမြတာယာရက်ကွက်နဲ့မြို့မရက်ကွက်၄ရက်ကွက်တို့မှာအတူရောင်ရွေးကောက်ပွဲကျင်းပဖို့စီစဉ်ခဲ့ပေမဲ့လည်းတော်လင်းတပ်ဖွဲ့တွေရဲ့တက်ခတ်ခံရမှုကြောင့်ရွေးကောက်ပွဲဟာပြတ်သွားတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဖားကန့်မြို့မှာနယ်မြေစိုးမိုးမှုကိုရယူပြီးအတူရောင်ရွေးကောက်ပွဲပြုလုပ်ဖို့အတွက်2025ခုနှစ်မေလနှောင်းပိုင်းကနေစတင်ကစစ်ကြောင်းထိုးဝင်ရောက်လာကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တပ်ဖြတ်ခဲ့မှုကြောင့်ပြည်သူ100နီးပါးဟာတိတ်ဆုံးခဲ့ရပြီး300နီးပါးဟာလည်းဒဏ်ရာရှိခဲ့လို့လည်းသိရပါတယ်ရှင်။မကွေးရသတင်းတပုတ်ကိုတက်ဆက်ပေးကြပါမယ်။မကွေးတိုင်းနတ်မောက်မြို့နယ်စန်းကုန်းရွာမှာနေထိုင်တဲ့သားအဖ2ဦးကိုစစ်တပ်စစ်ကြောင်းကဖမ်းဆီးနှိပ်စက်ပြီးပြစ်ခတ်တပ်ဖြတ်ကရုပ်လောင်းတွေကိုမီးရှို့ဖျောက်ပြက်ထားခဲ့တယ်လို့လည်းနတ်မောက်မြို့နယ်ပကဖတာဝန်ခံကိုအစိတ်သီးကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဇန်နဝါရီလ25ရက်နေ့မနက်7:00နာရီလောက်ကနတ်မောက်မြို့နယ်ရာမွန်ကျေးရွာမှာအထိုင်ချတပ်ဆွဲထားတဲ့စခန်းကနေစစ်သား40ခန့်ဟာစန်းကုန်းကျေးရွာကိုဝင်ရောက်လာတာဖြစ်ပြီးအသက်53နှစ်အရွယ်ရှိတဲ့ဦးစံမောင်နဲ့အသက်22နှစ်အရွယ်ရှိတဲ့မောင်နိုင်လင်းမောင်တို့ကိုဖမ်းဆီးနှိပ်စက်တပ်ဖြတ်ကရုပ်လောင်းတွေကိုတဲပေါ်တင်ကမီးရှို့ထားခဲ့လို့လည်းသိရပါတယ်။တားဖ2ဦးကိုတပ်ဖြတ်ပြီးရဲ့နောက်မှာအဲ့ဒီအကြမ်းဖက်စစ်တပ်ဟာစစ်သားချို့ကိုစန်းကုန်းကျေးရွာနီးကင်းပုံချခဲ့ပြီးကြမ်းစစ်သားတွေဟာရမွန်ကျေးရွာစစ်တပ်စခန်းအတွင်းကိုပြန်လည်ဝင်ရောက်သွားတယ်လို့လည်းသိရှိရပါတယ်။အဲ့ဒီနေရာမှာဘာတိုက်ပွဲမှမရှိဘဲအခုလိုဝင်ရောက်လာကဖမ်းဆီးတပ်ဖြတ်သွားတာဖြစ်ပြီးတခြားပြည်သူတွေကတော့ထွက်ပြေးတင်းရှောင်နေတဲ့အတွက်ကြောင့်လွတ်သွားတယ်လို့လည်းသိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်ဟာအခုလိုတပ်ဖြတ်ပြီးရဲ့နောက်မှာစစ်ကြောင်းတဝက်လောက်ကတော့ရွာမွန်ရွာတဲကိုပြန်လည်ဝင်ရောက်သွားပြီးကြံရှိတဲ့တဲဝက်ကတော့စန်းကုန်းရွာနီးမှာကင်းပုံဝတ်နေတယ်လို့လည်းသတင်းရရှိထားတယ်လို့လည်းနတ်မောင်မြို့နယ်ပကပတာဝန်ခံကိုအစိတ်သီးကပြောပြပါရယ်လက်ရှိမှာတော့ရွာသားတွေဟာရွာတဲကိုပြန်လည်ဝင်ရောက်လို့မရသေးပဲတင်းရှောင်နေရဆဲဖြစ်ပြီးမိဘပြည်သူတွေအနေနဲ့လည်းစစ်ကြောင်းထိုးလာပြီးဆိုရင်တက်နံတဲ့ရောက်စစ်ကြောင်းအနီးမှာကပ်မနေဖို့တိုက်တွန်းသလိုစစ်ကြောင်းဝင်လာပြီးဆိုရင်လည်းရှောက်တိန်နေကြဖို့အတွက်လည်းတိုက်တွန်းကျင်တယ်လို့လည်းနတ်မောင်မြို့နယ်ပကဖတာဝန်ခံကိုအစိတ်သီးကပြောပါတယ်ရှင်။ဒီတစ်ခါမှာတော့
မန္တလေးတိုင်းမြင်းကြံမြို့နယ်မှာအကြမ်းဖက်စစ်တပ်ကနှက်ညွန်းရွာကပြည်သူ20ကျော်ကိုဖမ်းဆီးထားပြီးနေအိမ်အများပြားကိုလည်းမိရှို့ဖျက်ဆီးခဲ့လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဇန်နဝါရီလ16ရက်နေ့ကနေစတင်ပြီးမြင်းကြံမြို့နယ်အတွင်းစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်တပ်ဟာဇန်နဝါရီလ18ရက်နေ့မှာနှက်ညွန်းရွာကိုဝင်ရောက်စီးနင်းကပြည်သူပိုင်နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့တာလည်းဖြစ်ပါတယ်။အဲဒီဇန်နဝါရီလ22ရက်နေ့မှာစစ်ကြောင်းကနှက်ညွန်းရွာကိုထပ်မံရောက်ရှိလာခဲ့ပြီးနေအိမ်တွေကိုဇန်နဝါရီလ25ရက်နေ့ဇက်တိုင်မိရှို့ဖျက်ဆီးနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။အကြမ်းဖက်စစ်တပ်စစ်ကြောင်းဟာကြေးရွာတွင်ပြန်လည်ဝင်ရောက်လာတဲ့ပြည်သူ20ကျော်ကိုလည်းလက်ရှိချိန်ထိဖမ်းဆီးထားပြီးပျောက်ဆုံးနေသူတွေလည်းရှိနေတယ်လို့လည်းသိရှိရပါတယ်။စစ်တပ်မိရှို့မှုကြောင့်နေအိမ်အများပြားဟာလည်းမီးလောင်ပျက်စီးခဲ့ရပြီးစစ်ကြောင်းမှာကြေးရွာအတွင်းရှိနေသေးတာကြောင့်အရေးအတွက်ကိုတော့အတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့လည်းသိရှိရပါတယ်။အဲ့ဒီအကြမ်းဖက်စစ်ကြောင်းကြောင့်လေးဖြတ်ကုံရွာပြည်တော်သာရွာတကျွန်းရွာတစောင်းရွာနှက်ကျွန်းရွာအောင်ဆန်းကုန်းရွာနှက်ပေးကျွန်းရွာရဲကုန်းရွာအောင်ပြည်စိုးရွာနဲ့ပတ်တာကြေးရွာတို့ကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတာဖြစ်ပြီးစားနပ်ရိက္ခာတွေလည်းအရေးပေါ်လိုအပ်နေရလို့လည်းသိရှိရပါတယ်။ဒါအပြင်စကိုင်းတိုင်းစကိုင်းမြို့နယ်အုံးသစင်ရွာကိုအကြမ်းဖက်စစ်တပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောက်ပေါက်ကွဲသွားခဲ့ပြီးနေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့လည်း Weather Informational Network ကသတင်းထုတ်ပြန်ချက်နဲ့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဇန်နဝါရီလ25ရက်နေ့မှာမတရားမြို့နယ်နန်းတော်ကျွန်းရွာကအကြမ်းဖက်စစ်သားတွေဟာ81မမလက်နက်ကြီးတွေနဲ့စကိုင်းမြို့နယ်မင်းဝံတောင်ရိုးဘက်ကိုပစ်ခတ်တိုက်ခိုက်ခဲ့ရမှာအုံးသစင်ကြေးရွာကိုကြောက်ရောက်ပောက်ကွဲသွားခဲ့ပြီးနေအိမ်တွေဟာမီးလောင်ပျက်စီးခဲ့လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့မန္တလေးတိုင်းမလိုင်မြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့မဲယုံနေရာတွေနဲ့တပ်ဆွဲထားတဲ့နေရာတွေကို drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာစစ်သား2ဦးဟာတေသွားပြီးထိခိုက်ဒဏ်ရာရရှိသူများပြားတယ်လို့မြင်းကြံခရိုင်အမှတ်3တပ်ရင်းကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ဇန်နဝါရီလ25ရက်နေ့မွန်းလွဲတနာရီမိနစ်30လောက်မှာမလိုင်မြို့နယ်အတွင်းမဲယုံနေရာတွေနဲ့တပ်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကိုတော်လန်တပ်ဖွဲ့တွေက drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာမဲယုံစောင့်နေတဲ့အကြမ်းဖက်စစ်သား2ဦးဟာပွဲချင်းပြီးတေဆုံးခဲ့တာဖြစ်ပြီးမဲယုံအတွင်းအကြမ်းဖက်စစ်တပ်ဓာတ်တိုင်တွေလည်းထိခိုက်မှုရှိခဲ့လို့လည်းသိရှိရပါတယ်။အလားတူဇန်နဝါရီလ19ရက်နေ့မနေ့10:00နာရီနဲ့ညနေ9:00ခွဲလောက်ကမလိုင်မြို့နယ်တပ်အိုင်ကျေးရွာဖျားကြီးအနီးမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေက drone နဲ့2ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။တိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကထိခိုက်သေဆုံးမှုများပြားပြီးအရေးအတွက်ကိုတော့ဆက်လက်အတည်ပြုနေစေဖြစ်တယ်လို့လည်းသိရှိရပါတယ်။တိုက်ခိုက်မှုတွေကိုမဟာမိတ်ပူပေါင်းအဖွဲ့မလှိုင်အဖွဲ့စည်းကဦးဆောင်ပြီးမြင်းကြံခရိုင်အမှတ်3တပ်ရင်း drone တပ်ဖွဲ့တို့ကပူပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတိုက်ခိုက်မှုပြုလုပ်ပြီးတဲ့နောက်မှာတော်လန်ရဲဘော်တွေကအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်ရှင်။နိုင်ငံတကာဘက်ကသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်ရဲ့ကုန်သွယ်ရေးစစ်ပွဲကြောင့်အိန္ဒိယနဲ့တရုတ်ဆက်ဆံရေးဟာပြန်လည်ကောင်းမွန်လာခဲ့ပြီးနှစ်နိုင်ငံရင်းနှီးစွာပြန်လည်ဆက်ဆံလာတဲ့လူနှစ်နိုင်ငံခေါင်းဆောင်တွေကထုတ်ဖော်ပြောဆိုထားပါတယ်။တရုတ်သမ္မတရှီကျင်းပင်ကအိန္ဒိယတရုတ်ကိုအိန္ဒိချင်းကောင်းမိတ်ဆွေကောင်းမိဖက်ကောင်းလို့ခေါ်ဆိုလိုက်တာလည်းဖြစ်ပါတယ်။အိန္ဒိယပြည်ထောင်စုနေ့အခမ်းအနားမှာဆက်ဆံရေးကောင်းမွန်လာနေတယ်လို့လည်းနှစ်နိုင်ငံစလုံးကအတည်ပြုထားပါတယ်။အိန္ဒိယနိုင်ငံရဲ့ပြည်ထောင်စုနေ့အခမ်းအနားနေ့မှာတရုတ်သမ္မတရှီကျင်းပင်ကတရုတ်နဲ့အိန္ဒိယဟာအိန္ဒိချင်းကောင်းမိတ်ဆွေကောင်းမိဖက်ကောင်းတွေဖြစ်တယ်လို့ပြောကြားခဲ့တာဖြစ်ပြီးအာရှအင်အားကြီးနှစ်နိုင်ငံကြားဆက်ဆံရေးတစ်ဖြည်းဖြည်းပြန်လည်ကောင်းမွန်လာနေကြောင်းကိုလည်းအလေးထားဖော်ပြထားပါတယ်။တရုတ်အစိုးရမီဒီယာတွေရဲ့ဖော်ပြချက်အရသမ္မတရှီကအိန္ဒိယသမ္မတထံကိုပြည်ထောင်စုနေ့အတွက်ဂုဏ်ပြုစာပေးပို့ခဲ့တာဖြစ်ပြီးအဲ့ဒီစာထဲမှာတရုတ်အိန္ဒိယဆက်ဆံရေးအပေါ်အပြုသဘောဆောင်တဲ့စကားများစွာလည်းပါဝင်ခဲ့ပါတယ်။တရုတ်သမ္မတရှီကပြီးခဲ့တဲ့တစ်နှစ်အတွင်းတရုတ်အိန္ဒိယဆက်ဆံရေးဟာဆက်လက်တိုးတက်လာပြီးဖွံ့ဖြိုးလာခဲ့ပါတယ်။အဲ့ဒီဆက်ဆံရေးကကမ္ဘာငြိမ်းချမ်းရေးနဲ့စီးပွားရေးတည်ငြိမ်မှုကိုထိန်းသိမ်းမြင့်တင်ဖို့အတွက်အလွန်အရေးပါပါတယ်လို့လည်းပြောကြားခဲ့ကြောင်းစင်ဝါသတင်းဌာနကသတင်းဖော်ပြထားပါတယ်။
အဲလိုသဘောထားကောင်းတွေထွက်လာတာဟာအမေရိကန်သမ္မတရဲ့အခွန်တိုးမြင့်စီးပွားရေးစစ်ပွဲကြောင့်ကမ္ဘာကုန်သွယ်ရေးစနစ်လှုပ်ခတ်နေခြင်းနဲ့တိုက်ဆိုင်နေတာလည်းဖြစ်ပါတယ်။အဲဒီအခြေအနေမှာပဲတရုတ်နဲ့အိန္ဒိယဟာဆက်ဆံရေးကိုပြန်လည်ချင့်ကပ်လာခဲ့တာလည်းဖြစ်ပါတယ်။တရုတ်နဲ့အိန္ဒိယတို့ဟာ2020ပြည့်နှစ်နယ်စပ်ပဋိပက္ခပြီး၄နှစ်နီးပါးကြာဆက်ဆံရေးတင်းမာမှုတွေကြုံတွေ့ခဲ့ရတာပါ။အဲ့ဒီပဋိပက္ခအတွင်းမှာအိန္ဒိယစစ်သား20ဦးထက်မနည်းဟာသေဆုံးခဲ့ရတာဖြစ်ပြီးတရုတ်ဘက်ကလည်းစစ်သား400ဟာသေဆုံးခဲ့လို့လည်းသတင်းတွေထွက်ပေါ်လာခဲ့ပါတယ်။အဲဒီနောက်အိန္ဒိယဘက်ကတရုတ်နိုင်ငံပိုင် TikTok ကိုပိတ်ပင်ခဲ့သလိုတရုတ်ရင်းနှီးမြှုပ်နှံမှုတွေကိုလည်းကန့်သတ်ခဲ့ပါတယ်။ဒါပေမဲ့ထူးခြားတာကတော့နိုင်ငံရေးတင်းမာနေပြီမဲ့လည်းနှစ်နိုင်ငံကုန်သွယ်ရေးဟာဆက်လက်တည်ရှိနေခဲ့ပြီးတစ်နှစ်ကိုဒေါ်လာ130ဘီလီယံကျော်ထိရောက်ရှိနေခဲ့ပါတယ်။ပြီးခဲ့တဲ့နှစ်2025ခုနှစ်ဩဂတ်လမှာအိန္ဒိယဝန်ကြီးချုပ်ဟာတရုတ်နိုင်ငံကိုတွားရောက်ခဲ့ပြီး Shanghai Cooperation Organization SCO အစည်းအဝေးကိုတက်ရောက်ခဲ့ပါတယ်။အဲ့ဒီခီးစဉ်အတွင်းမှာအိန္ဒိယသမ္မတမိုဒီကနှစ်နိုင်ငံဆက်ဆံရေးကိုတိုးတက်အောင်လှုပ်ချင်တယ်လို့လည်းပြောကြားခဲ့ပြီးတရုတ်နဲ့ပုံမနိကပ်လာတဲ့လက္ခဏာတွေကိုလည်းပြသလာခဲ့ပါတယ်။အဲ့ဒီအချိန်ကလည်းအမေရိကန်ကအိန္ဒိယကုန်ပစ္စည်းတွေကိုအခွန်အတော်တန်မြင့်တင်လိုက်ပြီးမကြာခင်ကာလလည်းဖြစ်နေပါတယ်။ထရန့်ဟာအနာရလာပြီးရဲ့နောက်ပိုင်းမှာစီးပွားရေးစစ်ပွဲကိုစတင်ခဲ့တာဖြစ်ပြီးအိန္ဒိယနဲ့တရုတ်အပါအဝင်နိုင်ငံများစွာရဲ့အကျိုးစီးပွားအမြတ်ကိုလည်းထိခိုက်စေခဲ့ပါတယ်။လက်ရှိမှာလည်းအိန္ဒိယကုန်ပစ္စည်းတွေကိုအမေရိကန်ကအခွန်90%ထိတိုးမြင့်ထားတာဖြစ်ပြီးတရုတ်ကုန်ပစ္စည်းတွေကိုလည်း30%ကျော်အခွန်ကောက်ခံနေတာလည်းဖြစ်ပါတယ်။တရုတ်နဲ့အိန္ဒိယဟာ2024ခုနှစ်အောက်တိုဘာလမှာရုရှားနိုင်ငံကာဇန်မြို့မှာကျင်းပတဲ့ BRICS ထိပ်သီးအစည်းအဝေးတွင်တရုတ်သမ္မတရှီနဲ့ဝန်ကြီးချုပ်မိုဒီတို့ဟာတွေ့ဆုံခဲ့တာဖြစ်ပြီးဆက်ဆံရေးကိုပြန်လည်တိဆောက်ရေးကိုစတင်ခဲ့တာလည်းဖြစ်ပါတယ်။ဒါဟာ9နှစ်အတွင်းမှာပထမဆုံးအကြိမ်တရားဝင်တွေ့ဆုံမှုလည်းဖြစ်နေပါတယ်။ BRICS အဖွဲ့ကိုတော့ထရန့်ကမကြာခဏဝေဖန်နေသူလည်းဖြစ်နေပါတယ်။တရုတ်သမ္မတရှီကသူ့ရဲ့ message ထဲမှာတရုတ်နဲ့အိန္ဒိယကိုငကားနဲ့ဆင်အတူတကွကပြနေတယ်လို့တင်စားပြောဆိုခဲ့ပြီးနှစ်ဖက်အကြားအပြန်အလှန်ဆက်ဆံရေးပူးပေါင်းဆောင်ရွက်မှုတွေကိုတိုးချဲ့ဖို့နဲ့တရုတ်နဲ့တရုတ်ရဲ့စိုးရိမ်ချက်တွေကိုဖြေရှင်းနိုင်ဖို့မျှော်လင့်ကြောင်းပြောကြားခဲ့ပါတယ်။နယ်စပ်ကိစ္စတွေကတော့အခုအထိအပြည့်အဝမဖြေရှင်းသေးနိုင်ပေမဲ့လည်းနှစ်နိုင်ငံဟာဆက်ဆံရေးတိုးတက်အောင်လှုပ်ရှားလာနေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလမှာဓာတ်ရိုက်လေရင်ခီးစဉ်တွေကို9နှစ်အကြာပြန်လည်ဖွင့်ပေးမယ်လို့ကြေညာခဲ့သလိုအိန္ဒိယဘက်ကလည်းတရုတ်ရင်းနှီးမြှုပ်နှံမှုကန့်သတ်ချက်တွေကိုလျှော့ချဖို့အတွက်စဉ်းစားနေတယ်လို့ရိုက်တာသတင်းဌာနကသတင်းဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတော့ယူကရိန်းသမ္မတကအမေရိကန်ဘက်ကပေးမဲ့လုံခြုံရေးအာမခံချက်ဆိုင်ရာသဘောတူညီချက်တွေကိုလက်မှတ်ရေးထိုးဖို့အတွက်100%အဆင့်သင့်ဖြစ်နေပြီလို့ဇန်နဝါရီလ26ရက်နေ့မှာပြောကြားလိုက်ပါတယ်။လစ်သူရေးနီးယားနိုင်ငံဗီနီးယပ်စ်မြို့မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲအတွင်းမှာယူကရိန်းသမ္မတကရုရှားနဲ့အာဘူဒါဘီမှာဆွေးနွေးခဲ့ပြီးတဲ့နောက်မှာအမေရိကန်လုံခြုံရေးအာမခံချက်ဆိုင်ရာစာချုပ်ဟာအပြည့်အစုံပြင်ဆင်ပြီးစီးသွားပြီဖြစ်ကြောင်းအခုအခါမှာအမေရိကန်လွှတ်တော်နဲ့ယူကရိန်းလွှတ်တော်တို့မှာအတီးပြုတ်ဖို့ပို့ဆောင်ဖို့အဆင်သင့်ဖြစ်နေပြီလို့လည်းပြောကြားထားပါတယ်။ကျွန်တော်တို့အတွက်လုံခြုံရေးအာမခံချက်ဆိုတာကအဓိကအဖြစ်အမေရိကန်ကပေးမဲ့လုံခြုံရေးအာမခံချက်လည်းဖြစ်ပါတယ်။စာရွက်စာတမ်းက100%ပြီးစီးနေပါပြီ။အခုကျွန်တော်တို့ရဲ့မဟာမိတ်တွေဘက်ကလက်မှတ်ရေးထိုးမဲ့ရက်နဲ့နေရာကိုအတီးပြုတ်ဖို့သာစောင့်နေတာပါလို့လည်းယူကရိန်းသမ္မတကပြောကြားထားပါတယ်။ဒါအပြင်ယူကရိန်းသမ္မတက2029ခုနှစ်အထိဥရောပသမဂ္ဂ EU အဖွဲ့ဝင်ဖြစ်ရေးကိုလည်းယူကရိန်းရဲ့အရေးကြီးဆုံးဦးစားပေးဖြစ်ဆက်လက်လိုက်လံလှုပ်ဆောင်နေကြောင်းပြောကြားခဲ့တာဖြစ်ပြီးဒါကိုစီးပွားရေးအခြေပြုလုံခြုံရေးအမကန်ချက်လို့လည်းခေါ်ဆိုလိုက်တာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့တောက်ကြတဲ့စနေနေ့တွေမှာယူကရိန်းနဲ့ရုရှားညှိနှိုင်းရေးအဖွဲ့တွေဟာတွေ့ဆုံခဲ့ပြီးအမေရိကန်ဘက်ကတင်ပြထားတဲ့စစ်ပွဲအဆုံးသတ်ရေးမူပေါင်းကိုလည်းဆွေးနွေးခဲ့ကြပါတယ်။ဒီဆွေးနွေးပွဲကနေချက်ချင်းသဘောတူညီချက်မထွက်ပေါ်ခဲ့ပေမဲ့လည်းနှစ်ဖက်စလုံးကဆက်လက်ဆွေးနွေးသွားဖို့ဖွင့်လှစ်ထားကြောင်းပြောကြားခဲ့ပြီးလာမယ့်တင်းဝင်နေ့မှာအာဘူဒါဘီမှာထပ်မံတွေ့ဆုံဖို့လည်းမျှော်လင့်ကြောင်းအမေရိကန်အရာရှိတို့ကလည်းပြောကြားထားပါတယ်။ယူကရိန်းသမ္မတကဒီဆွေးနွေးပွဲကိုအချိန်အတော်ကြာပြည့်ရဲ့နောက်မှာပထမဆုံးအဖြစ်ပေါ်ပေါက်လာတဲ့
သုံးဘက်ညှိနှိုင်းမှုပုံစံလို့ခေါ်ဆိုပြီးဒီချိန်မှာတော့တန်တမန်တွေသာမကစစ်ဘက်ကိုယ်စားလှယ်တွေပါဝင်လာတာကိုထူးခြားချက်ဖြစ်ဖော်ပြထားပါတယ်။ဒါပေမဲ့အရေးကြီးဆုံးညှင်းပွားနေတဲ့အချက်ကတော့နေမြေအရေးဖြစ်နေစေလည်းဖြစ်ပါတယ်။ရုရှားသမ္မတကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့ကိုယ်စားလှယ်တွေနဲ့ကြာမြင့်စွာဆွေးနွေးခဲ့ပြီးယူကရိန်းအရေးကိုဘယ်လိုဖြေရှင်းမလဲဆိုတာဆွေးနွေးထားကြောင်းသိရပါတယ်။ရုရှားဘက်ကတော့ငြိမ်းချမ်းရေးသဘောတူညီချက်ရဖို့အတွက်ဆိုရင်ယူကရိန်းကရုရှားကသိမ်းယူထားတယ်လို့ကြေညာထားတယ်။အရှေ့ပိုင်းနယ်မြေတွေကနေတပ်တွေပြန်ဆုတ်ပေးရမယ်လို့လည်းတင်းမာစွာဆိုထားပါတယ်။ဒါကိုယူကရိန်းသမ္မတကပြက်ပြက်သားသားညှင်းဆိုထားတာဖြစ်ပြီးနိုင်ငံပိုင်နယ်မြေတည်တံ့ခိုင်မြဲရေးကိုလုံးဝလက်မလျှော့နိုင်ကြောင်းလည်းအလေးပေးပြောကြားခဲ့ပါတယ်။ဒါတွေကယူကရိန်းနဲ့ရုရှားကြားမှာအခြေခံကြကွာခြားနေတဲ့အမြင်တစ်ခုလည်းဖြစ်နေပါတယ်။အမေရိကန်ဘက်ကတော့ညှိနှိုင်းအပြေရှာဖို့စ조사နေစေလည်းဖြစ်ပါတယ်။ငြိမ်းချမ်းရေးရဖို့အတွက်ဆိုရင်အားလုံးဘက်ကအနည်းပါတော့အလျှော့ပေးဖို့ပြင်ဆင်ထားရမယ်လို့လည်းယူကရိန်းသမ္မတကဆက်လက်ပြောကြားခဲ့ပါတယ်ရှင်။ဒီတစ်ခါမှာတော့လက်ဘနွန်အစိုးရကအစ္စရေးရဲ့ကျူးကျော်မှုတွေနဲ့ပတ်သက်ပြီးကုလသမဂ္ဂ UN ကိုတရားဝင်တိုင်ကြားစာပေးပို့လိုက်ပါတယ်။အပြည့်အခက်ရက်စဲသဘောတူထားပေမဲ့လည်းအစ္စရေးဘက်ကဂတိမတီးဘူးလို့လည်းတိုင်ကြားလိုက်တာလည်းဖြစ်ပါတယ်။လက်ဘနွန်နိုင်ငံသားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရ2025ခုနှစ်ရဲ့နောက်ဆုံး3လအတွင်းမှာတင်အစ္စရေးကအပြည့်ရက်စဲရေးကို2036ကြိမ်တိတိချိုးပေါက်ခဲ့လို့လည်းသိရှိရပါတယ်။အော်တိုဘာလမှာ942ကြိမ်နိုဝင်ဘာလမှာတော့690ကြိမ်နဲ့ဒီဇင်ဘာလမှာတော့803ကြိမ်အထိတိုက်ခိုက်မှုတွေဟာလစဉ်တိုးလာနေတာလည်းဖြစ်ပါတယ်။မနေ့ကတင်အစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လက်ဘနွန်မှာလူ2ဦးဟာထပ်မံသေဆုံးခဲ့ရပါတယ်။အပြစ်ရက်ပြီးကတည်းကဆိုရင်အရက်သား129ဦးထက်မနည်းဟာအသက်ဆုံးခဲ့ရတာလည်းဖြစ်ပါတယ်။လက်ဘနွန်အစိုးရကတော့ကုလသမဂ္ဂလုံခြုံရေးကောင်စီကိုအချက်3ချက်ဖိအားပေးဖို့လည်းတောင်းဆိုထားပါတယ်။အစ္စရေးစစ်တပ်တွေလက်ဘနွန်နယ်မြေထဲကနေအမြန်ဆုံးဆုတ်ခွာပေးဖို့2024စစ်ပွဲတုန်းကဖမ်းဆီးသွားတဲ့ Hezbollah အဖွဲ့ဝင်တွေနဲ့အရက်သားတွေကိုပြန်လည်လွှတ်ပေးဖို့နယ်စပ်မှာလုံခြုံရေးယူနေတဲ့ကုလသမဂ္ဂငြိမ်းချမ်းရေးထိန်းသိမ်းမှုတပ်တွေကိုတိုက်ခိုက်နေတာတွေချက်ချင်းရပ်တန့်ဖို့လည်းဖြစ်ပါတယ်။လက်ရှိမှာတော့လက်ဘနွန်အစိုးရဟာHezbollah အဖွဲ့စီကနေလက်နက်တွေကိုသိမ်းယူဖို့လဲစ조사နေတာလည်းဖြစ်ပါတယ်။လစ်တာနီမြစ်တောင်ဘက်ပိုင်းမှာHezbollah ရဲ့လက်နက်တွေကိုဖယ်ရှားပြီးပြီလို့လည်းအစိုးရကဆိုထားပါတယ်။ Hezbollah ဘက်ကတော့အစ္စရေးရဲ့ကျူးကျော်မှုတွေကိုကာကွယ်ဖို့အတွက်သူတို့မှာလက်နက်ရှိနေဖို့လိုအပ်နေသေးတယ်လို့ဆိုကလက်နက်အားလုံးကိုစွန့်လွတ်ဖို့ညှင်းဆိုထားဆဲလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ကမ္ဘောဒီးယားနိုင်ငံကအမေရိကန်သမ္မတဒေါ်နယ်ထရန့်တီထောင်လိုက်တဲ့ Board of Peace အဖွဲ့တဲကိုတရားဝင်ပါဝင်မယ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ကဇန်နဝါရီလ26ရက်နေ့မှာကြေညာလိုက်ပါတယ်။ကမ္ဘောဒီးယားဝန်ကြီးချုပ်က Facebook မှာတင်ထားတဲ့ post ထဲမှာတော့ဒီအဖွဲ့ဝင်ဖြစ်ပါဝင်လိုက်တာဟာကမ္ဘောဒီးယားရဲ့ကမ္ဘာငြိမ်းချမ်းရေးပေါ်ကောင်းမွန်တဲ့စေတနာနဲ့ခိုင်မာတဲ့ဂတိကဝတ်ကိုပြသလိုက်တာဖြစ်တယ်လို့လည်းရေးသားထားပါတယ်။ Board of Peace ဆိုတာကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဦးဆောင်ဖွဲ့စည်းထားတဲ့အဖွဲ့ဖြစ်ပြီးမူလရွေးချက်အနေနဲ့ဂါဇာဒေသပြန်လည်တည်ဆောက်ရေးနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုစောင့်ကြည့်ညှိနှိုင်းဖို့ဆိုပြီးကြေညာထားတာလည်းဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ဒီအဖွဲ့ရဲ့အခမ်းကဏ္ဍဟာကမ္ဘာအရေးခင်းတွေတဲကိုပုံမကျဲပြန့်လာနိုင်တယ်ဆိုတဲ့သုံးသပ်ချက်တွေလည်းထွက်ပေါ်လာနေပါတယ်။သတင်းတွေအရထိုင်းနိုင်ငံကိုလည်း Trump ဘက်က Board of Peace အဖွဲ့တဲကိုဝင်ဖို့ဖိတ်ကြားထားပြီးသားလည်းဖြစ်ပါတယ်။ထိုင်းနဲ့ကမ္ဘောဒီးယားဟာမကြာသေးခင်ကပဲနယ်စပ်ပဋိပက္ခကြောင့်တင်းမာနေခဲ့ကြတဲ့နိုင်ငံတွေလည်းဖြစ်နေပါတယ်။ပြီးခဲ့တဲ့နေ့ဒီဇင်ဘာလ29ရက်နေ့မှာထိုင်းနဲ့ကမ္ဘောဒီးယားတို့ဟာအပြည့်အခက်ရဲစဲသဘောတူညီချက်စာချုပ်ကိုထပ်မံလက်မှတ်ရေးထိုးခဲ့ကြပြီးရက်20ကြာဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုတွေကိုအဆုံးသတ်နိုင်ခဲ့ပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်လူပေါင်း100ဦးထက်မနည်းဟာသေဆုံးခဲ့ရတာဖြစ်ပြီးနှစ်ဖက်စလုံးကလူထောင်ချီမကပဲလူတန်းဝက်နီးပါးဟာထွက်ပြေးတိမ်းရှောင်ခဲ့ရတာလည်းဖြစ်ပါတယ်။အခုလိုနောက်ခံအခြေအနေတွေရှိနေချိန်မှာပဲကမ္ဘောဒီးယားကTrump ရဲ့ Board of Peace အဖွဲ့တဲကိုဝင်ရောက်မယ်လို့ကြေညာလိုက်တာဟာဒေတာတွင်ငြိမ်းချမ်းရေးတာမက
ကမ္ဘာအဆင့်ငင်းချမ်းရေးလုပ်ငန်းစဉ်တွေမှာပါဝင်ဆောင်ရွက်ချင်တာကိုပြသလိုက်တာဖြစ်တယ်လို့လည်းသုံးသပ်သူတွေကဆိုကြပါတယ်။ဒါပေမဲ့တစ်ဖက်မှာတော့ဒီအဖွဲ့ဟာအမေရိကန်ရဲ့နိုင်ငံရေးဦးစားပေးအကျိုးစီးပွားတွေကိုပိုပြီးထင်ဟပ်စေမလားဆိုတဲ့မေးခွန်းတွေအဖွဲ့ဝင်နိုင်ငံတွေပေါ်ဘယ်လောက်ထိသက်ရောက်မှုရှိလာမလဲဆိုတဲ့စိုးရိမ်ချက်တွေကိုလည်းနိုင်ငံတကာကဆက်လက်ဆွေးနွေးနေကြဆဲလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ။